Baking days. ပရိသတ်များအားလုံးမင်္ဂလာပါဝိုင်းလေးဒေးစ်ရဲ့ဘေကင်းဒေးစ်အစီအစဉ်ကနေပြီးတော့မှပြန်လဲကြိုဆိုပါရစေ။ဒီနေ့မှာတော့ဝိုင်းလေးကပုံဆွဲကိတ်ကလေးကိုဘယ်လိုလုပ်သွားလဲဆိုတာလေးကိုလုပ်ပြမယ်နော်။ရင်ဆုံးဝိုင်းလေးကရှေ့ဗီဒီယိုဒီမှာအတိုင်းဗနီလာကိတ်ကိုခရင်အကြံလေးပတ်သွားပြီးဆိုတော့အခုတော့ပင်းခရင်နဲ့အချောလေးပြန်ပတ်ပါမယ်။ ကိတ်ထဲမှာဖေးလင်းလေးထည့်တာတွေကိတ်အကျန်းပတ်တာလေးတွေကိုကြည့်ချင်တယ်ဆိုလို့ရှိရင်ဝိုင်းလေးရဲ့ဘေကင်းဒေးစ်ပရိုဂရမ်1-6ထဲမှာကြည့်လို့ရပါတယ်။နောက်ဗီဒီယိုလေးတွေကဒက်ကိုရေးရှင်းပိုင်းအောင်ဒီကထားပြီးသွားမှာဖြစ်တဲ့အတွက်ကိတ်ထဲမှာထည့်ဟိုဖေးလင်းလေးတွေအကျန်းပတ်တာလေးတွေကိုဝိုင်းလေးဒီတိမပြောတော့ဘူးเนาะအခုကတော့ဝိုင်းလေးကတော့ပင်းခရင်နဲ့ကိတ်ကိုအချောပတ်နေတာပါ
ဒီနေ့ကကိတ်မျက်နှာပြင်ပေါ်မှာပုံဆွဲမှာဖြစ်တဲ့အတွက်ကိတ်ကလုံးဝ smooth ဖြစ်နေမှာရပါမယ်အခုဆိုလို့ရှိရင် customer order ထားတဲ့ပုံကို WyneLay ဖုန်းမှာတင်ပြီးတော့အခုအကြမ်းလေးအရင်ဒီဒုတ်ကလေးနဲ့အရင်ရပါမယ်ကိုဆွဲမဲ့ပုံကိုရပါမယ်ရပါပြီဆိုလို့ရှိရင်တော့ WyneLay စာကြီးချောကလက်ကိုပိုင်ပင်ပတ်ထဲမှာထည့်ထားတယ်ပြီးလို့ရှိရင်တော့ပုံဆွဲဖို့အတွက်အပေါက်သေးသေးလေးဖောက်ပြီးတော့ခုနကပုံဆွဲဖို့ရထားတဲ့ line လေးတွေထဲမှာလိုက်ပြီးတော့မှဖြည့်ပါမယ်ဒီစာရေးချောကလက်ကအရန်လဲ smooth ဖြစ်ပြီးတော့မှပုံမှန်ချောကလက်နဲ့မတူဘဲနဲ့အရန်ရေးလို့ကောင်းပါတယ်ကွင်းတစ်စိတ်ပါရှင်အခုလိုပုံဆွဲကိတ်တွေလုပ်တဲ့အခါမှာလက်ကလည်းငြိမ်နေဖို့ကအရန်ရေးကြည့်ပါတယ်အဲ့ဒီတော့ပုံဆွဲလေးချင်မယ်ဆိုလို့ရှိရင်အရင်ဆုံးအောက်ခံပြားတစ်ခုခုအလွတ်တစ်ခုခုမှာအရင်ဆုံးကိုဆွဲမဲ့ပုံလေးချင်ပြီးတော့မှလက်ငြိမ်သွားပြီဆိုတော့မှကိတ်ပေါ်မှာစပြီးတော့ဆွဲတာကောင်းပါတယ်ရှင်ပုံဆွဲတဲ့အခါမှာလည်းခဏခဏမရက်ပဲနဲ့တခါတည်း non stop ဆွဲနိုင်လို့ရှိရင်ပို့ပြီးတော့မှကောင်းပါတယ်ရှင်ပုံဆွဲပြီးသွားပြီဆိုလို့ရှိရင်တော့ decoration လုပ်ဖို့အတွက် topping cream ကို WyneLay food color အနီလေးဆက်ထားတယ်အဲအဲ့တော့အနီလေးတင်ဖို့အတွက် cake ပေါ်မှာအနီလေးတွေမပြတ်အောင်လို့အရင်ဆုံး topping cream အဖြူလေးနဲ့အသေးပုံလေးကိုအရင်ဆွဲပြီးတော့မှ food color တုံးထားတယ် topping cream အနီလေးကိုလိုက်ပြီးတော့ထပ်ပါမယ်ဒါဆိုလို့ရှိရင်တော်ရုံ customer လက်ထဲရောက်သွားတဲ့အခါမှာအယောင်လေးတွေကကိတ်ပေါ်မှာတိတ်မပြတ်တော့ဘူးပေါ့နော်ဟောင်းကျွပုံစံလေးလည်းဖြစ်တော့ကြည့်ရတာပို့ပြီးတော့ကိတ်ကလေးကိုအသက်ဝင်စေပါတယ်ရှင်ဆိုရင် decoration ပြီးသွားပြီဆိုတော့အပြည့်အနေပြီးတော့မှပိုလာသွားအောင်ဖဲချိုးလေးနဲ့ decoration ထပ်ပြီးတော့လုပ်ပါမယ်ဒီဖဲချိုးလေးနဲ့ decoration လုပ်တဲ့အခါမှာလည်းဘေးကကိတ်သားလေးတွေမပါသွားအောင်ဂယုတစ်ဆိုင်နဲ့ပတ်ပေးဖို့လိုအပ်ပါတယ်ရှင်ပြီးရင်တော့ဖဲချိုးအသေးလေးချီပြီးတော့ကိတ်မှာကပ်ပေးလိုက်လို့ရှိရင်တော့အရောင်လက်ပါတဲ့ကိတ်လေးတစ်လုံးဖြစ်နေပါပြီအဲ့နော်ကိတ်အောက်ခံပြားမှာ Happy Birthday ဝင်းနေရှင်နာမည်လေးရေးပါမယ်ရှင်နောက်ဆုံးအနေနဲ့ကိတ်ကလေးကိုပို့ပြီးတော့မှတောက်ပသွားအောင်လို့ glitter အမှုန့်လေးဖြန်းလိုက်မယ်ဆိုလို့ရှိရင်တော့ပြည့်ပြည့်စုံပြီးလပတဲ့ပုံဆွဲကိတ်လေးရပါပြီရှင်နောက်ဆုံးအနေနဲ့ WyneLay ရဲ့စိုင်လေးဖြစ်တဲ့ Bye Bye Bakery မြန်မာရဲ့ logo ကပ်လေးစိုက်လိုက်မယ်ဆိုရင်တော့ကိတ်လေးတစ်လုံးပြီးသွားပါပြီရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့သူတို့အကျဉ်းစီကိုကျေးဇူးအများကြီးတင်ပါတယ်။နောက်ဗီဒီယိုလေးတွေမှာလည်းဘယ်လိုကိတ်လေးတွေလုပ်လဲဆိုတာကိုဆက်လက်စောင့်ကြည့်အားပေးဖို့အတွက် like and follow လေးလုပ်ပြီးတော့အားပေးခဲ့ပါဦးနော်။ဒီကိတ်လေးတွေမှာယူချင်တဲ့ဆိုလို့ရှိရင်တော့ Bay Bike Bakery မြန်မာ page ကနေဝင်ရောက်အားပေးနိုင်ပါတယ်ရှင်။ကျေးဇူးအများကြီးတင်ပါတယ်။